ကဲဒီတခါကျွန်တော်တို့ Windows တင်ပြီးရှင်ကွန်ပျူတာထဲမှာပေါ့နော် driver တွေမောင်းပေးရမှာဖြစ်ပါတယ် driver ကအခုဆိုရင်ကျွန်တော်ဒီထဲမှာ driver နှစ်ခုထည့်ထားတာပေါ့နော်ဒီပထမဆုံး F မှာရှိနေတဲ့ driver ကိုအရင်မောင်းပါမယ် double click နှိပ်လိုက်တယ်နှိပ်လိုက်ပြီးတော့ yes ကိုဖြည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် driver GPU ပေါ့နော်GPU ဆိုတာဒါ graphic အတွက်ပေါ့နော်ကျွန်တော် graphic driver လေးတွေမောင်းပေးရမယ်အဲ့မှာ manual ရှိမယ် install ရှိမယ်manual ရှိမယ် install ရှိမယ်နော်ဒီမှာ install ကိုနှိပ်လိုက်ပါတယ်no လုပ်လိုက်ပေါ့နော်ဒါ recontext ဖတ်ရှင်လားပေါ့အကယ်၍ဖတ်ရှင်နေဆိုရင်တော့ yes ကိုဖြည့်ပြီးတော့ကိုကဒီမှာ PDF ဖိုင်လေးတွေနဲ့ဖတ်လို့ရတယ်နော်သူက setup file PDF setup file ပါတခါလေးပါလာတယ်နော်ကဲဒီကောင်ကို install လုပ်မယ်ဆိုရင်လည်း install အရင်လုပ်လိုက်နော် PDF install လုပ်လိုက်မယ်yes ကိုဖြည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် Adobe Reader ပေါ့နော် PDF လို့လည်းခေါ်ပါတယ် next ကိုနှိပ်ပါမယ် install updates automatically install လုပ်ပါမယ်ခဏလေးစောင့်ပေးလိုက်ပါနော်သူ install လုပ်နေတဲ့အချိန်မှာကျွန်တော်တို့စိတ်ရှိရင်လည်းစောင့်ပေးဖို့လိုပါတယ်Sarah has successfully installed Adobe Reader ဒါဆိုရင် finish ကိုနှိပ်ပေးလိုက်ပါနော် finish ဒါဆိုရင်ဒီနေရာမှာရှိနေတဲ့ PDF ဖိုင်လေးတွေကိုကျွန်တော်တို့တွေဖွင့်ကြည့်လို့ရပြီပေါ့နော်โอเคဒီကောင်ကိုခေါက်ထားမယ်ဆိုရင်လည်းဒီကခေါက်ထားပြီးတော့လုပ်လို့ရပါတယ်ဒီမှာဆိုရင် PDF ဖိုင်လေးတွေGPU မှာစာဖဲကြည့်ပေါ့နော်ကျွန်တော်ကတော့ဒီကောင်ကိုခေါက်ထားလိုက်မယ်ကဲဒါဆိုရင်ဒီနေရာမှာကျွန်တော်တို့ရွေးချယ်ပြီးတော့မောင်းလို့ရတယ်နော်ဒီကောင်မလို့ရင်ဘူးဆိုရင်ဒီကောင်ကိုဖြုတ်ထားခဲ့လိုက်ပေါ့နော်ပြန်ဒီနေရာမှာ also GPU တွေ display driver Google Duper ဆိုတာရှိတာပေါ့နော်ဒါတွေအကုန်လုံးကို install လုပ်မယ်ဆိုရင် install နှိပ်လိုက်ပေါ့နော် installing Google Chrome နဲ့ Google Chrome ကိုအရင်ဆုံး install လုပ်နေတယ်တခါတည်းသူဒီခွေထဲမှာပါလာတာပေါ့နော်ဒီ driver ခွေထဲမှာပါလာတယ် okay နှိပ်ပါမယ်ဒါကွန်ပျူတာ Windows တစ်လုံးစတင်ပြီးချင်းကျွန်တော်တို့ကဒီသူဒီ Windows မှာလိုအပ်တဲ့အရာလေးတွေကိုကျွန်တော်တို့က install လုပ်ပေးရတာပေါ့နော်ဒါ Google Duper ပါဒါတော့เนาะပထမဆုံး Google Chrome ကို install လုပ်တယ်ပြီးရင် Google Duper ကို install လုပ်နေတာပေါ့နော်okay နှိပ်လိုက်ပေါ့နော်display driver ဆိုတာရှိပါတယ်နောက်ထပ်ဒီအခု Google Duper ကိုမောင်းပြီးရင် display driver also GPU တွေနောက်ပြီးတော့ဒီဘက်မှာရှင်းတယ်also APRP ကိုတဆင်းရှင်းကိုကျွန်တော်တို့က install လုပ်ပေးတော့မှာဖြစ်ပါတယ်ဒါဆိုရင်ခဏလေးစောင့်ပေးလိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က Windows တင်ပြီးတိုင်းကိုတခြားပေါ့နော် customer တွေ Windows လာတင်ခိုင်းတာပဲဖြစ်ပေါ့နော်ကျွန်တော်တို့ကဒါဆိုရင်ကျွန်တော်တို့ကဒီကောင်ကိုခဏလေးစောင့်ပေးလိုက်ပေါ့နော်
installing component please wait for a moment ဒါလိုအပ်တဲ့ဒီ window အတွက်လိုအပ်တဲ့ components လေးတွေကိုဒီကinstall လုပ်နေတာဖြစ်ပါတယ်ဒါဆိုရင် display driver ပေါ့နော် display driver ကို install လုပ်နေတာဖြစ်ပါတယ်